mingla nya cha ma shin ne pi lo mole wa ta ne sala bi da nyin cha mu si tha na ma 2022 khu ne match la 24 ye ne nya 9 na chein thop pyan ne mole wa ta ta de mya ko tin mya ba me shin di ka ne nya ne 6 na kwe chein tai phaya shi ka de a myin so mu che mya ka do ne pi lo ma 39 degree centigrade 69 degree fahrenheit yan go myo ma 38 degree centigrade 100 degree fahrenheit ne မန္တလေးမြို့မှာ40ဒီဂရီစင်တီဂရိတ်၁၄ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးလူမှာဖန်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်သင့်တမာတိမ်ထူထပ်နေပြီ။ကျန်းမင်္ဂလာပင်လယ်အော်မှာတိမ်အနှဲငယ်ဖြစ်ရနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အသင့်တင်ဖြစ်ရနေပြီ။ကျန်းဒေသတွေမှာတိမ်အနှဲငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အချိန်ကတော့ကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အသင့်တမာတိမ်ထူထပ်နေပြီ။ကျန်းမင်္ဂလားပင်လယ်အော်မှာတိမ်အနှဲငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြန်မာမြန်မာကန်ရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပင်မှ9ပင်ခန့်ရှိနိုင်ပါတယ်။မနက်ပြန်မိုးတဲ့ချိန်အထိခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်အရှေ့ပိုင်း၊တောင်ပိုင်း၊ကယားပြည်နယ်၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ပဲခူးတိုင်းဒေသကြီးတို့မှာတည်ရန်တည်နေဖြစ်ထွန်းပါမယ်နေပြည်တော်နဲ့အနီးတဝိုင်းအတွက်မနက်ဖြန်မိုးတဲ့ချိန်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည်ရန်တည်နေဖြစ်ထွန်းပါမယ်အနေဆုံးမှုချိန်မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေတဝိုင်းအတွင်းမနေ့ပြန်မိုးတဲ့ကြဲရသည်မိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတရင်တင့်တင်ဖြစ်ထွန်းပါမယ်အနေဆုံးမှုချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်နေတဝိုင်းအတွင်းမနေ့ပြန်မိုးတဲ့ကြဲရသည်မိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတရင်တင့်တင်ဖြစ်ထွန်းပါမယ်အနေဆုံးမှုချိန်မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့တနင်္လာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။